့ချက်ဝစ်စစ်တရဲတဦးလိုလှပဝင်ကြတဲ့အကြီးကုန်နေနဲ့ဒင်းခွေချက်မင်္ဂလာပါပြိသက်ကြီးရေဒီတမတ်တူတာဘတ်အစီအစဉ်မှာတော့တိုက်ပွဲတစ်ခုစီသွားနေတဲ့စစ်တရဲတဦးဟာကိုရဲတစ်ခုလုံးတန်ချက်ကအပြေဝစ်ဆင်ထားသလိုစင်တူယုံမအကြီးကုန်နေနဲ့ဝင်ကြားဆောင်လှပနေတဲ့ဒင်းခွေချက်ကောင်းတွေအကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်တင်းခွေချက်တွေဆိုတာကတော့မြန်မာနိုင်ငံအပါအဝင်အရှိတောင်အာရှအရှိအိန္ဒိယကျွန်းစုနဲ့အာဖရိကတိုက်ဆာဟာရတဲကန်နိုင်ငံတောင်ပိုင်းဒေသတွေမှာတွေ့နိုင်တဲ့နှုတ်တိုက်သတ္တဝါတစ်မျိုးပဲဖြစ်ပါတယ်။သူတို့ဟာခန္ဓာကိုယ်ရဲ့ဝမ်းပိုက်ပိုင်းမှာသာအမွှေးကျန်းအနည်းငယ်ရှိပြီးကြံ့ကိုယ်ရဲ့တစ်ခုလုံးကိုမာကျောတဲ့အကြီးကုန်နေနဲ့အနာကျင့်ထက်ကဖုံးအုပ်ထားတဲ့ကောင်းတွေပဲဖြစ်ပါတယ်။ဒီအတွက်ရုပ်တရက်ကြည့်လိုက်ရင်တော့တန်ကိုချက်ချက်ဝစ်တန်စာတစ်ခုဝစ်ဆင်ထားတာနဲ့တူနေပါတယ်။တင်းခွေချက်တွေဟာအန္တရာယ်နဲ့ကြုံတဲ့အခါတွေမှာအဲ့ဒီအကြီးကိုနေအကိုနဲ့တကိုလုံးကိုဘောလုံးတစ်လုံးလိုလုံးနေအောင်ကွေးလိုက်ရုံနဲ့ရန်သူလက်ကလွမြောက်နိုင်ပါတယ်။သူတို့ဟာဥကောင်းကနေကိုရဲအထိနှစ်ပေမှနှစ်ပေခွဲထိရှည်တက်ပြီးအမေးကြီးတက်တက်တိုင်းမယ်ဆိုရင်တော့တပေခွဲထိရှည်တက်ပါတယ်။တချို့တင်းခွေချက်တွေရဲ့အမီးဟာကိုရဲတစ်ခုလုံးထက်ပိုတိုပဲမဲ့တချို့တင်းခွေချက်တွေရဲ့အမီးကတော့ကိုရဲထက်နှစ်ဆရှည်နေတာကိုလည်းတွေ့ရတတ်ပါတယ်။တင်းခွေချက်တွေရဲ့အရောင်ကအညိုရောင်ရှိပြီးခြေလက်တွေကတူပါတယ်။သူတို့ဟာနှုတ်သီးရှည်တဲ့အတွက်ပရွက်စားကောင်တွေနဲ့ပုံသဏ္ဍာန်တူပြီးမှားရင်တက်ကြပါတယ်။ဒါပေမဲ့ပရွက်စားကောင်မှာအကြီးကိုမပါပဲအမွှေးတွေသာပါတဲ့အတွက်တိတိတသား꽌ပြနေပါတယ်။တင်းခွေချက်တွေဟာအများအပြားမြေရင်းအောင်နေကြပြီးခြနဲ့ပရွက်စိတ်တောင်မိုးတွေကိုတူကခြကောင်ပရွက်စိတ်ကောင်နဲ့သူတို့ရဲ့ဥတွေကိုသာအဓိကထားပြီးစားတော့နေထိုင်တက်ကြပါတယ်။တောင်မိုးတွေမြေကြီးတွေကိုတူးယူပြီးအစာရှာဖွေနိုင်တဲ့အတွက်လဲတင်းခွေချက်တွေမှာတဘာဝကပေးအပ်ထားတဲ့ရှည်ရှည်ကောက်ကောက်လက်သေးချေသေးတွေကိုပိုင်ဆိုင်နေပါတယ်။မြေတူးရမှာရှေ့လက်သေးတွေနဲ့တူးတဲ့အတွက်သူတို့ရဲ့ရှေ့လက်သေးတွေဟာနောက်ချေသေးတွေထက်ရှည်လျားနေပါတယ်။တင်းခွေချက်တွေဟာခြားတောင်မိုးတစ်ခုတွေ့တဲ့အခါလက်သေးတွေနဲ့ပြူအောင်အရင်ဖြိုပြီးမှသူတို့ရဲ့ခြုံနေတဲ့နှာရန်ကိုခြားတောင်မိုးတွေထိုးသွင်းပြီးဆေးကတ်တဲ့ရှာနဲ့ရက်ကခြားတွေကိုသာတောက်တကြပါရယ်တင်းခွေချက်တွေဟာလမ်းလျှောက်တဲ့အခါမှာတော့ခါးကိုအနေငယ်ကုံပြီးအမီးကိုထောင်ပြီးလျှောက်တတ်ကြပါရယ်ပဝင်းကျင်ကိုစူးစိုက်တဲ့အခါမျိုးမှာတော့နောက်ခြေကိုမတက်ရက်ပြီးပတ်ချလဲလဲကြည့်ရှုတတ်ပါရယ်တချို့တင်းခွေချက်တွေဟာတစ်ပင်တက်တက်ပင်မဲ့အများစုကတော့မတက်နိုင်ကြပါဘူးတစ်ပင်တက်တက်တဲ့ကောင်တွေကတော့ဝုန်းဝုန်တွေလိုမျိုးရှေ့လက်သေးတွေနဲ့ကုတ်တွေဖတ်တက်တက်ပါတယ်အပင်ပေါ်ရောက်တဲ့အခါမှာတော့အမီးကိုအသုံးပြုပြီးတစ်ကိုင်းမှလိန်ထားတက်တယ်လို့ပရွက်စိတ်တွေလည်းလိုက်လံဖမ်းယူစားတော့တက်ပါတယ်တင်းခွေချက်တွေရဲ့မျက်လုံးဟာတင်းငယ်ပြီးနှာရွက်ကလည်းမရှိသလောက်ဖြစ်နေတဲ့အတွက်သူတို့ဟာအမြင့်အယုံနဲ့ပတ်တယ်လို့နားလဲမကြားနိုင်ကြပါဘူးဒီအတွက်အရှိတောင်အာရှဒေသတွေကတင်းခွေချက်တွေဟာညဘက်မှသာသွာလာကြစားတကြပါရယ်နေကင်းဘက်မှာတော့မြေတွင်းနဲ့ကြောက်တုံးကြောက်ဆောင်တွေအောက်မှာသာအိတ်နေတကြပြီးအိတ်တဲ့အခါမှာလဲခေါင်းကိုရှေ့ချင်နဲ့အမိကြမှာညက်ပြီးလုံးနေအောင်ကိုယ်အိတ်နေတကြပါရယ်တင်းခွေချက်တွေဟာပြင်ပကိုသွာလာတဲ့အခါသားငယ်ကိုပါအမီးပေါ်တင်ပြီးသွားလေရာခေါ်သွားတက်ကြပါရယ်တင်းခွေချက်ပေါက်စလေးတွေဟာသူတို့အမေရဲ့အမီးကိုထိုင်ပြီးလက်သေးတွေနဲ့ကုတ်တွေကလိုက်ပါလေးရှိကြပါရယ်မွေးကစားတင်းခွေချက်လေးတွေဟာအကြီးကုန်တွေကသူတို့မိခင်တွေလိုမကြုံးမနေပဲပျော့နေတော့မဲဖြစ်ပါရယ်ဒီအတွက်ထိတ်လန့်စရာတစ်ခုခုကြုံလာတဲ့အခါမိခင်ဟာလုံးနေအောင်ကြွေးပြီးသားငယ်ကိုရှင်ခွင်ထဲထည့်ကဆောင်လျှောက်ပေးလေးရှိပါတယ်။ကဲပရိသတ်ကြီးရေဒီတစ်ပတ်တင်ဆက်ပေးခဲ့တာကတော့တဘာဝတောတောင်အတွင်းကတန်ချက်ကဝဲစစ်တရေတွေဖြစ်တဲ့တင်းခွေချက်လေးတွေအကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးရဲ့မှာလည်းတင်းခွေချက်အကောင်နေနဲ့ပတ်သက်ပြီးကိုရန်အတွေ့အကြုံလေးတွေရှိမယ်ဆိုရင်တော့ comment box မှာဝင်မျှပေးသွားကြပါအောင်နော်။